kwe no sakere chite sia maye chite dinge jinye na tuni bian so me so lo chuma lo ai ka bia ni na kwe da mai ai ka bia chuma twa ka lo nau nau tuni mho do be do kha mai mo ti do la ကလေးတွေတင်ရတော့ဟာမမူရလေးတွေဒီလိုနဲ့မဟုတ်တာလုပ်တဲ့လူကျွန်မအာမပေးနိုင်ဘူးဟုတ်တယ်မလားကျွန်မတို့ကဆရာမဆရာမဆိုကလေးတွေရှေ့ဆောင်လမ်းပြဒါကြီးကိုကျွန်မတို့ကသူတို့ကလူသက်ပြီးတော့မတော်မရရလုပ်နေအောင်ကျွန်မလက်ခုပ်လက်ဝါးတီးပြီးသူတို့အားပေးတယ်လို့လုပ်ပြန်လောက်ကကျွန်မမလို့ကျွန်မကရှေ့ရနေပြီးတော့ကျွန်မအဲ့လိုမျိုးရက်တည်လာလို့ ไม่เยอะหรอกป่ะลูกอ่ะโตเร็วมาตัวอ่ะเดี๋ยวเช็คไว้หน่อยเช็ดดิโมโตเดียวเลยตัวถ่ายอ่ะไอ้หลูนี่ชาวอ่ะนะปูซูอ่ะจมารุเนี่ยไปมาซีดีอ่ะไม่ใช่ซีดีอ่ะเน้เลยป่ะเนาะเน้ได้คาจ้ะรอจมาตะกูนี่ตะกาจมาเดียวแท้ไปชอบเนี่ยอ่ะป่ะหลอกน่ะမျိုးเลยซวยไอ้กูอ่ะตําบูทาตําบูทาแล้วดีอยู่ดิป้องเลยโทรอย่าเว้ล่ะ จม้ารู้ผิดก็วินละไอ้เนี่ยพี่ผู้เซ็งเนี่ยเนาะตรัวอะกูโคโลสเวลุเป็ดแต่แม้แต่หนูเต็งอะไรดียูนิฟอร์มนี่สุดเลยเต็งน่ะจม้าตะมี้วิสาแต่จม้ายูนิฟอร์มจม้าตัดกูทาทําแม้ตรัวเวลาไอ้หลูนี่หลุดออกกูเนี่ยหลงจုံยี้ด้วยบ่จม้าโตเร็วมาตั๊วทาโตเร็วมาตั๊วทาได้คาจ้าเสร็จแต่ไม่ก้าวบ่เนาะใส่แต่ไม่ก้าวหาเนี่ยเนาะบาผิดตัวแล้วสมมุติจม้ายูนิฟอร์มจม้าตัวหนัวจ้าให้วิดตัวล่ะ အကျမအထမေးအစိမ့်နေကိုနွားချောင်းလာအောင်အာအော်ငါယူနီဖောင်းလေးငါနှမျိုးလိုက်တာအော်အခုတော့ငါရဲ့ယူနီဖောင်းလေးကနွားချောင်းနဲ့ဝတ်စုံဖြစ်သွားပြီဗောနော်သူကတော့ဘာရဲ့မဟုတ်ဘူးကျမဒီတိုင်းပုံနာလို့တိန်နာလို့လက်ကားဖြစ်မှာဆိုလို့ဆိုသူကယူလိုက်တာဒါမှကျမရဲ့ယူနီဖောင်းကဒါကျမရဲ့ဘဝလေးဆလီကန်နေဝေးချစ်မကစာတင်ခန်းထဲမှာချိန်လေခဲ့တဲ့တယောက်ကအခုကျမဒါကိုက်တော့တက်ပြီးချိုးဆိုတော့ အစိလမ်းမပြေဘူးနော်လာကုန်လို့သူတို့ကလာစားထုံပြီးတော့ငါကားလေးအတွက်ငါသမီးလေးအတွက်ဆိုဝယ်လာတဲ့ခါကျတော့ကိုကဟိုခေါက်ဆွဲကြုံဆိုတော့ပါမှမသိတော့ဘူးလေကိုရေဘွားအဲ့လိုဆိုအဲ့လိုစေကြတော့တခါတကြတော့လေအဲ့ယူနီဖောင်းနဲ့မြေစိတ်လဲနာတယ်ဝယ်လဲနေတယ်ဒါမဲ့လည်းဒီတိုင်းမဲ့ရက်တည်နေရတာပဲလေနောက်ပြီးတော့စီရီယန်ဆိုရင်ဘယ်သူမှအလုပ်တွေကလက်မခံ ကိုခေါ်လိုက်လို့ရှိရင်ကို့ပတ်ဝန်းကျင်ကသူကဖမ်းခံရမှာဆိုကျွန်မတို့ဖိတ်ခံရောက်တာကို့ခေါ်လိုက်ကို့ပေးကြည့်လိုက်လို့ရှိရင်ဖမ်းခံရမှာဆိုအရှိအောင်လာမရက်ပါနဲ့ပြောစရာရှိရင်လူကြုံနဲ့ပြောလိုက်ပါဆိုအဲ့လိုဒီခံစားရတယ်အရှိအောင်ကျွန်တော်ငါလုပ်ထားတာအမှန်တရားကြီးလုပ်ထားပြီးတော့ငါ့ကိုဒီလိုပြောတယ်ကျွန်မလည်းမာနာတယ်ပဲကျွန်မလည်းပညာတတ်တာကျွန်မလည်းတေးအောင်မှတ်သွားပြီးလက်အ
သာအဲ့စကားကိုယုံပြီးတော့ပြည်သူတွေကြွေးထားမယ်ယုံမတက်နဲ့ယုံထွက်ဆိုတဲ့စကားသာယုံပြီးကျမဒီလမ်းထဲကိုဝင်လာခဲ့တယ်စီရီယန်ထဲကိုဝင်ကျင်းကြီးကျမကိုကိုကိုတတ်တယ်နေလာပြီကျမက
တို့ရှိလို့ပြန်ဝင်နေဆိုလို့ရှိရင်ကျမတို့တောင်းမှစားနဲ့ပြန်ဝင်ရတာကျမတို့ဟိုတွေးထုတ်လို့ဆောင်ကြောင်းအဲကျမတို့အတွေးတွေတိမ်သွားတယ်ပေါ့လမ်းတွေမှားသွားတယ်ပေါ့အဲ့အတွက်တောင်းမှန်ပါတယ်ပေါ့ကျမတို့ပြန်ဝင်မယ်ကျမမတောင်းမှန်နိုင်ကျမမှားလို့ထားမှုကျမမှန်တာလို့ထားတာကျမငက်ပြီးသိရင်သိသွားပြီသူတို့ရိုက်တယ်လို့သိတယ်ကျမဘယ်တော့မှအဲ့လိုပြန်မဝင်ဘူးကျမအဲ့ဒီဆုံးပြစ်ပြီးသားကျမမိဘတွေကျမပြောပြီးသားလာဖမ်းသွားလိုက်မလာနဲ့လို့ပြောပြီးသားလိုက်မလာနဲ့သူတို့ကျမကိုဆက်မှာပဲလေဆက်ရိုက်မယ်ကျမသားသမီးကပြောတာဖမ်းသွားမငုံနဲ့မလိုက်လာကြနဲ့ကျမပြောပြီးသားကျမလုပ်ထားတာကျမပဲခံမလာနဲ့လို့ကျမပြောအဆုံးထိတွေးပြီးကျမဒီနားကိုဆက်ရှာ